မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းခြင်းအတန်ထွက်ဇလန်းကောင်းလေးများကိုတင်ဆက်ပေးရရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးကြကြပါဦးနော်ဒီနေ့ညမှာတော့စာရေးဆရာကြီးကိုပတ်ရေးသားခဲ့တယ်ထူးဆန်းသောလမ်းပြမှုဆိုဆိုရက်တော်တွင်ပရစမ်းခြင်းဝတ္ထုတို့ဇလန်းလေးကိုအတန်ထွက်ဇလန်းအဖြစ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်မဟုရာကျိုးပိုင်းကိုဝင်လာစအချိန်မှာပဲမှောင်စပြိုးနေပြီဖြစ်ပါတယ်တို့ကြောင့်လေမုတ်ဆိုးကြီးမြင့်မောင်ဟာခတ်တုတ်တုတ်လျှောက်မှထင်တယ်ရှေ့မြောင်လေးမှာတောင်ကျောတစ်ဖက်ဖြတ်တက်ရမှာဆိုတော့ဒီမြောင်နဲ့ဖြတ်တဲ့အခါမှာသတိထားရလိမ့်မယ်နော်ထို့သို့ပြောရင်မုတ်ဆိုးကြီးမြင့်မောင်ဟာရှေ့မှာခတ်တုတ်တုတ်လျှောက်သွားတဲ့အတွက်နောက်မှအမိကတ်လိုက်သွားကြရပါတယ်မြောင်အတွင်းမှာတော့ရေရှိနေခြင်းကြောင့်အေးစိတ်စိတ်ဖြစ်နေပါတယ်မုတ်ဆိုးကြီးမြင့်မောင်ဟာတစ်ဖက်ကမ်းပါးရံပေါ်သို့တောလျှောက်ပင်အမြင့်များမှာတွယ်ငင်၍တက်သွားပါတယ်တို့ကြောင့်လေကျွန်တော်နဲ့လင်းမြင့်လှိုင်တို့ဟာသူ့လူလိုက်ပြီးတက်ကြရပါတော့တယ်။မြောင်ကမ်းမရံတောင်ကျောဘုတ်ကိုရောက်တာနဲ့ဝါသုံးတော့နဲ့စုံရပြီဖြစ်ပါတယ်။ဝါသုံးတော့မှာဝါပင်ဝါပေါက်တို့ဟာခါးလေလောက်ရှိပြီးတော့အုံးပင်အနေအချင်းမြကိုလည်းတွေ့ရပါတယ်။စခန်းချဖို့ကလည်းနေရာကခက်ခက်ခက်ပဲဗျာ။သို့ဆိုသလိုကျွန်တော်ကဝါသုံးတော့ကိုတိုးဖိပြီးတော့ဖြတ်လျှောက်ရင်ပြောလိုက်တဲ့အခါမှာကိုမြင့်မောင်ကြီးကျွန်တော်တို့ကဘယ်မှာစခန်းချမလဲဗျာ။ဒီဘက်အုံတော်တောင်ကျော်အခြေကိုဆင်းမှာစကန်းချမဲ့နေရတွေ့နိုင်မှာဗျာကိုလင်းရဲ့အမောင်တို့ကလည်းရောက်ရှိလို့လာပြီဖြစ်ပါတယ်ဒါကြောင့်လဲကျွန်တော်လည်းလွန်မင်းစွာပင်စိတ်ပြတ်သွားရပါတယ်မနှက်ခရေကထွက်လာလိုက်ဒီမှာယခုတိုင်ဟုပြောလင်မိတ်ဆွေယုံနိုင်မယ်မထင်ပေအမှန်တကယ်လဲနာနာနေနေနဲ့ပဲရှောက်ခဲကြတဲ့အတွက်ကျုံးမင်းကြီးစကန်းသူမရောက်ခင်ပါပဲမှောင်စပြုတ်လာပြီဖြစ်ပါတယ်ကျွန်တော်တို့ဟာတွင်ကြီးစကန်းကိုယနေ့ညရောက်မှာဖြစ်ပါမယ်အဘဲအတွက်ကြောင့်လဲဆိုတော့ကျွန်းပင်ကြီးစခန်းမှာတောအုပ်လေးမျိုးဝင်းနိုင်ဟာကျွန်တော်တို့လာတာကိုစောင့်နေမိဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ကျွန်းပင်ကြီးစခန်းမှာမျိုးဝင်းနိုင်တဲ့တောကောင်းတစ်ယောက်သာရှိမိဖြစ်ပါတယ်သူတို့နဲ့ဆုံမှကျွန်တော်တို့ကကျွန်တော်တို့ကိုဝန်တော်လေးရဲဆွေထံသို့လမ်းပြခေါ်သွားရန်ပြောရမိဖြစ်ပါတယ်ကျွန်တော်နဲ့လင်းမြင့်လိုင်ဟာဝန်တော်လေးရဲဆွေနဲ့တွေ့ဆုံမှုတဲ့အတွက်ချင်းထားခြင်းကြောင့်လာခဲ့ကြခြင်းဖြစ်ပါတယ်ကျွန်တော်နဲ့လင်းမြင့်နိုင်သည်ကျွန်းပင်ကြီးစခန်းကိုတိတာတိပြီးတော့သွားတော့မသွားတတ်ပြီထို့ကြောင့်လည်းမုတ်ဆိုးကြီးမြင့်မောင်ရဲ့ရှေ့ကခကြီးကိုကျွန်တော်တို့လည်းနောက်မှနေပြီးတော့တံမီထုံးပြီးလိုက်ခဲ့ရခြင်းဖြစ်ပါတယ်ရံဖန်ရံခါဆိုသလိုရဲရဲနေနေတဲ့မျက်လုံးအစုံတို့ကိုခက်လှန်းလှန်းလောက်စီမှမြင်နေရပါတယ်တံမီရောင်ကိုကြောက်လန့်၍ပြေးလွှားသွားတဲ့အတန်များကိုကြားရပါတယ်ထို့သို့လျှောက်ခဲ့ရမှာမုတ်ဆိုးကြီးမြင့်မောင်နဲ့လူချင်းကွဲခဲ့ရပါတယ်တပူပူနဲ့အချက်ပေးပေမဲ့လည်းတုံ့ပြန်ထူးတန်မကြားရတဲ့အတွက်မုတ်ဆိုးကြီးမြင့်မောင်အတွက်ကျွန်တော်တို့လည်းပူ၍စိုးရိမ်မိရပါတယ်ကျွန်တော်တို့လည်းမှောင်နဲ့မဲမဲထဲမှာဓမီရောင်ကိုသာအားကိုးမိရပါတယ်ဒီလိုနဲ့စန်းတဝါဝါရှောက်ခဲ့ကြရမှာဟာကိုလင်းရေမိထိုးဗျာမိထိုးအရှိရအပင်ကွာဆိုမိထိုးဗျာကျွန်တော်ပြောတဲ့အတိုင်းပဲလင်းမြင့်နိုင်လဲမိထိုး၍ပြပါတယ်အိမ်ခွေးတတာရှိတဲ့တစ်တစ်ကောင်ကိုတွေ့ရပြီးထိုးတစ်ပင်ခွာဆိုမှာခွဲထွက်သွားတဲ့ဂိုင်းတစ်ခုမှာဝတ်သွားရင်လည်းကျွန်တော်တို့ကိုချောင်းမြောင်းတိုက်ခတ်ရန်ဟန့်ပြင်းနေတာကိုတွေ့လိုက်ရပါတယ်။ဒီအတွက်ကြောင့်လည်းလင်းမြင့်လှိုင်ကတနတ်နဲ့ပစ်ချလိုက်ပါတယ်။တော်ပါသေးရဲ့အမြင်ဆော့လို့ပေါ့။ဘယ်လိုလုပ်မလဲကိုလင်း။ဩကျွန်တော်တို့ကဘယ်ရောက်လို့ရောက်မှန်းတော့မသိဘူးလေဗျာ။ဒီလိုလုပ်ဒီကောင်ဒီအပင်ရင်းမှာပဲထားခဲ့မယ်။ရှေ့နေနေရှောက်ပြီးတော့နေရအနေထားကိုကြည့်မယ်ဗျာ။အဲအဲ့လိုကြည့်ပြီးတော့ဒီအတိုင်းစန်းတော်ဝါမောင်ကြီးမဲကြီးတဲ့လျှောက်သွားနေမယ်အစားတော့စခန်းချညအိတ်ကြတာပေါ့ဗျာမနဲ့လင်းလင်းထင်ထင်ရှိမှပဲဘာလဲဆိုတာဆက်စင်းစားတာပေါ့ကောင်းရောဗျာကျွန်တော်လည်းတဏီကုန်လျှောက်လာခဲ့ရတာတော်တော်ပင်ပန်းနေပြီကောင်းပါလေကျွန်တော်လည်းနားကျင်နေပါပြီတို့ဖြစ်မင်းကျွန်တော်နဲ့လင်းမြင့်လှိုင်ဟာကျက်တစ်တီကောင်ကိုတစ်ပင်ကြီးရဲ့အခြေကိုဆွဲမထားခဲ့ကြပြီးတော့ရှေ့သူဆက်လျှောက်ခဲ့ကြပြန်ပါတယ်ချုံနယ်ပိတ်ပေါင်းထူထက်အောင်ပေါင်းရှုပ်တဲ့နေရာမှာစခန်းချညအိတ်လိုမဖြစ်တဲ့အတွက်ဆက်ရွေးလျှောက်လာခဲ့ရမှာကံအားလျော်စွာပင်မိအောင်လက်လက်လေးကိုတွေးလိုက်ရတဲ့အတွက်ကြောင့်ကျွန်တော်ရောလင်းမြင့်လှိုင်ပါအတိုင်းမသိပင်ဝန်တာသွားကြရပါတော့တယ်ကိုလင်းအေးဟိုးရှိမယ်ဝါခုတ်သမားတဲပဲဗျာအဲ့မှာအကူကြီးတောင်းကြည့်ကြတာပေါ့တို့ဖြင့်ကျွန်တော်တို့လည်းထူဝါတဲလေးရှိရာကိုသွားလိုက်ကြပါတယ်ဝါတဲရှိရာကိုရောက်တာနဲ့တဲချန်းခင်းပေါ်မှာ
တင်ပလင်ခွေထိုင်ပြီးတော့ကုန်းဝါနေဟန်တူတဲ့ကရင်ကြီးတယောက်ကိုတွေ့ရပါတယ်။ဖာတီကျွန်တော်တို့လမ်းမလာလို့ဒီမဲ့တ냐လောက်တော့တဲခိုးဝင်ပေးပါဗျာ။ထိုကဲ့သို့ကျွန်တော်ကမြေတားရက်ခံလိုက်ရတွင်အေးလို့သာတခွန်းနဲ့ပြန်ပြောပါတယ်။ဒါနဲ့ဒီနေရာကိုဘလို့ခေါ်တော့ဖာတီရဲ့လင်းမြင့်လှိုင်ကတဲချန်းခင်းပေါ်တက်ထိုင်လိုက်ရင်းနဲ့ကရင်ကြီးအားမေးလိုက်ခြင်းဖြစ်ပါတယ်။ဖာအောက်စခန်းဗျာ။ဘလို့ဖြစ်ရတာပါလဲဖောက်စခန်းဆိုဒီမှာကျွန်တော်တို့သွားလို့ဒီကျွန်းပင်ကြီးစခန်းနေတခြားစီပါလားတို့ဆိုပါရင်ကျွန်တော်တို့လမ်းမလာကြဒီမှာတေချာနေပြီဖြစ်ပါတယ်ဖာတီကျွန်တော်တို့မနှက်ကြရင်တော့လေကျွန်းပင်ကြီးကိုသွားတယ်လမ်းညွှန်ပေးစမ်းပါနော်အေးသူကဲ့သို့သခွန်းသာပြန်ပြောပါတယ်တို့ဖြင့်ကျွန်တော်နဲ့လင်းမြင့်လှိုင်ဟာစကားနဲ့တဲ့ကရင်ကြီးကိုအနှောက်ယှက်မပြေးလို့ရတဲ့အတွက်ပင်ပန်းနှောင်းနေနေဒီကလည်းတချောင်းသူကြောင့်ဝါချန်းခင်းပေါ်မှာလှဲချလိုက်ပါတော့တယ်။မကြမီအချိန်ကလေးမှာပဲနှစ်ယောက်လုံးအိပ်ပျော်သွားကြပြီ။အိပ်ယာမှာပြန်နိုးလာတဲ့အခါမှာတော့လင်းရောင်ကြီးတန်းလာချပြီဖြစ်ပါတယ်။ကရင်ကြီးဘယ်အချိန်ကနိုးနေပါလဲ။ဒါမှမဟုတ်ညကလေးကမှအိပ်ပဲထိုင်နေတာလား။ကရင်ကြီးဟာထိုင်၍ကွန်းတမြွတ်မြွတ်ဝါနေပြီဖြစ်ပါတယ်။ဖာတီကျွန်တော်တို့ကျုံးမင်းကြီးစခန်းကိုခက်ဆော့ဆော့သွားခြင်းနဲ့လမ်းညွှန်ပေးပါလားဗျ။ဒေတာကံမုတ်ဆူကြီးမြင့်မောင်နဲ့ပြန်ဆောင်ရေးထက်ကျွန်းပင်ကြီးစခန်းတွင်ညကလေးကတမျောမျောဖြစ်နေမဲ့တောအုပ်လေးမျိုးမင်းနိုင်နဲ့တွေ့ရန်ကပို၍အရေးကြီးသည်မဟုတ်ပါလားအေးလာလိုက်ခဲ့ကရင်ကြီးကသူ့နှင်ပြောပြီးတော့တဲပေါ်မှာဆင်းသွားပါတော့တယ်တဲပေါ်မှာမဆင်းမီတဲတောင်ဝါတိုင်မှာချိတ်ဆွဲထားတဲ့ဝါပလိုင်းတစ်ခုမှဒူးလေးကြီးကိုလည်းယူလိုက်ပါသေးတယ်ညကအမှတ်တမဲ့နေကြခြင်းကြောင့်ကရင်ကြီးကိုမုတ်ဆူကြီးမှန်ကျွန်တော်တို့ကမသိကြခြင်းပဲဖြစ်ပါတယ်ကရင်ကြီးဟာကျွန်တော်တို့မိသည့်စကားမှမပြောဘဲရှေ့မှလျှောက်သွားလေတဲ့အတွက်ကျွန်တော်တို့လည်းကို့အတွင်းနှင့်ကိုသူ့အနောက်မှလိုက်ခဲ့ကြရပါတယ်။သူနှင့်လမ်းမြောင်ကလေးတိုင်းလျှောက်ခဲ့ကြရမှာဆင်လန်းကလေးတစ်ခုကိုရောက်ရှိလာခဲ့ကြပါတယ်။ထိုဆင်လန်းအတိုင်းဆက်လျှောက်ခဲ့တဲ့အခါမှာတော့ဝါးပြိုက်တော်လေးတစ်ခုရဲ့အသက်ကိုရောက်တည်နေ။အဲ့ဒီလမ်းမြောင်လေးတိုင်းလိုက်သွားကြည့်။ထိုကဲ့သို့သာပြောပြီးကရင်ကြီးဟာအခြားမိသည့်စကားကိုမှမပြောဘဲလာလန်းအတိုင်းပြန်လှည့်သွားပါတော့တယ်။ပါတီတပ်လူအာကြီးအောင်ကျွန်တော်ကကရင်ကြီးကိုကျေးဇူးတင်ပါတယ်လို့ကရင်ဘာသာစကားနဲ့ပြောလိုက်ပြီးသူညွန်ပြရာဝါးပြိုက်တော်အတွင်ကဖြတ်သွားတယ်လမ်းကြောင်းလေးအတိုင်းရှောက်သွားလိုက်ကြပါတော့တယ်ဝါးပြိုက်တော်အတွင်မှာပဲမုတ်ဆူကြီးမြင့်မောင်နဲ့ကျွန်တော်တို့ပြန်ဆုံရပါတယ်ကိုမြင့်မောင်ရေကျုံးမင်းကြီးစခန်းကိုအရင်သွားမှဖြစ်မယ်ညတညလုံးတောအုပ်လေးမျိုးဝင်နိုင်ကျွန်တော်တို့လည်းတဆန်ဆန်ဖြစ်နေတော့ပြီကျွန်တော်တို့အကြောင်းလေးနောက်ကြမှပြောပြမှာဗျာသူနဲ့ပဲကျွန်တော်ကပြောလိုက်တဲ့အခါမှာဒီဝါပြိုက်တော်အလွန်ကကျုံးပင်ကြီးစခန်းပေါ်ကိုပိုက်ရဲ့ကျွန်တော်ညမျိုးမင်းနိုင်တို့နဲ့ဆုံခဲ့ပြီပါဘီသူတို့စခန်းမှာအိတ်ကြံခဲ့တယ်ကျွန်တော်ကကိုပိုက်တို့ကိုထွက်မြော်နေတာဗျာဒါပြန်ဟန်ကြတာပေါ့ကျွန်တော်တို့နှစ်ယောက်ညလမ်းမှားပြီးတော့ဖောက်အောင်စခန်းပဲရောက်သွားကြတယ်တော်သေးတာပေါ့ကရင်မုတ်ဆိုးကြီးတယောက်ရဲ့တဲမှာညအိတ်ခဲ့ကြတာခုမှပဲဒီဝါပြိုက်တော်အဆက်ကိုသူပဲလိုက်ပြပြီးလမ်းညွှန်တာလေโอ้ตอดีดาบ่เปียเก้ๆกูไปโดดีใต้เนาะเสร็จชอบตัวจาจีเปียดีว้าไผ่ดอลีกုံนาเนี่ยမျိုးဝင်နိုင်တို့တဲကိုတွေ့လိမ့်မယ်ကျွန်တော်တော့ဟိုနာဒီနာတွားပြီးတော့အမဲရှာအောင်မယ်မနေ့တည်းကဘာမှမပါလာဘူးဗျအာဒါဖြစ်နေအထွေထူးရှာစရာမလိုပါဘူးညကအဲ့ဒီဖောက်အောင်စခန်းနာမှာဂျက်တိတကောင်ပြစ်ထားခဲ့သေးတယ်ဘာမှမပြောတော့ဘူးတွားယူကြမယ်လေအင်းဒါဆိုလဲထူထူးတူးတူးရှာနေစရာမလိုတော့ဘူးပေါ့ဗျာဒီလိုနဲ့ပဲကျွန်တော်တို့ဟာလာလန်းအတိုင်းပြန်လှည့်ခဲ့ကြပါတယ်။မှတ်မှတ်ရရဝေးလောက်တဲ့ခကြီးမဟုတ်ပေမဲ့လည်းလျှောက်လာခဲ့ကြရမှာတစ်ပုတ်ပင်ကြီးတစ်ပင်အောက်မှာခါးလေလောက်အမြင့်ရှိတဲ့ဝါးတဲငယ်လေးတစ်ခုကိုတွေ့ရတဲ့အတွက်ကြောင့်ဒါပါလောက်တာလဲဗျာလို့မြင့်မောင်ကိုကျွန်တော်ကမေးလိုက်ပါတယ်။ထို့အခါမှာမုတ်ဆူကြီးမြင့်မောင်ကဒါနှကွန်းလေဒီနေရာတဝိုက်အမဲပြစ်တဲ့သူမှန်သမျှဒီနှကွန်းကိုလာပြီးတော့ပူဇော်ပတ်သကြရတယ်။ဒါတော့ပင်ကြီးနှကွန်းလို့ခေါ်တယ်ဗျ။အော်ထိုကဲ့သို့အော်ဟုသာအမှတ်တမဲ့ပြောလိုက်ပြီးထိုနေရာလေးမှာကျွန်တော်တို့ဆက်လျှောက်ခဲ့ရာဟာမှတ်မိပြီဗျဟိုးရှေ့ကအပင်ကြီးအောင်ပါလေကျွန်တော်တို့ကြက်တစ်ကောင်ထားခဲ့တာပေါ့ထိုကဲ့သို့ဝန်တာအာရပြောလိုက်ပြင်မယ်လေထိုအပင်အောက်ကိုရောက်တဲ့အခါမှာတော့ကျွန်တော်တို့ညကထားခဲ့တဲ့ကြက်တစ်ကောင်ကမရှိတော့ပြီပဲဖြစ်ပါတယ်သို့ပေမဲ့လည်းတင်းခွေချက်တစ်ကောင်ကတော့ဖြင့်တင်းနေဒီကိုတွေ့ရပါတယ်ထိုတင်းခွေချက်ကောင်ဟာတနက်မှန်ထားတဲ့အတွက်ကြောင့်ပေါင်တစ်ချမ်းမရှိပေကျွန်တော်တို့ညကပြစ်လိုက်တာကြက်တစ်ကောင်ပါဗျအခုကဘလို့ဖြစ်တာပါလဲဘလို့ဖြစ်ရမှာတော့ဗျာညကတောမှောက်ခံလိုက်ရတာဖြစ်မှာပေါ့
ထိုကဲ့သို့မုတ်ဆိုးကြီးမျက်မှောင်ပြောလိမှာပဲတစုံတစ်ခုကိုသတိရလိုက်မိပါတယ်။ဟာဟုတ်ပြီလာဗျာကိုမျက်မှောင်စောစောကတွေ့ခဲ့တဲ့တစ်ပုတ်ပင်ကြီးအောက်ကနှက်ကုန်းကိုပြန်သွားကြမယ်။ထိုကဲ့သို့ပြောပြီးကျွန်တော်ကပင်ရှေ့မှဥဆောင်ပြီးရှောက်ခဲ့ပါတယ်။တစ်ပုတ်ပင်ကြီးကိုရောက်တာနဲ့နှက်ကုန်းဆိုသည့်တဲငယ်ပုံစံလေးကိုအတိအချာထိုင်ပြီးတော့ငေးကြည့်နေပါတယ်။ကျွန်တော်တို့ညကအိတ်ခဲကြတဲ့တဲငယ်ပုံစံအတိုင်းပါပဲလား။ကိုမျက်မှောင်ဒါဒီနေရာကိုဘလို့ခေါ်လဲ။ထိုကဲ့သို့မေးလိုက်တဲ့အခါမှာဒါကဖောက်အောင်စခန်းလေးဗျာ။ဩဒါဖြင့်ဒီနားလေးမှာကျွန်တော်တို့ညအိတ်ခဲတဲ့ကရင်ကြီးတဲရှိလိမ့်မယ်။ကျွန်တော်စကားကြောင့်ဒေသခံမုတ်ဆူကြီးဟာပြုံး၍ကြည့်ပြီးဖြစ်ပါတယ်။အထွေထူးစဉ်းစားမနေပါနဲ့ကိုပိုက်ရဲ။ဒီနကွန်းပတ်ဝန်းကျင်တဝိုက်မှာဘာတဲစခန်းမှမရှိဘူး။ဘဲမုတ်ဆူမှလည်းစခန်းမချကြဘူး။ညကိုပိုက်တို့အိတ်ခဲတာဟောဒီနကွန်းမှာဗျ။အိုးမဖြစ်နိုင်တာပဲကိုမြင့်မောင်ရာ။လင်းမြင့်လှိုင်ကလည်းလက်ခံခြင်းမပေါ်ပြီ။ကဲမယုံရင်လည်းဒီမှာကြည့်ကြဗျာတို့ဆိုလျက်မုတ်ဆိုးကြီးမြင့်မောင်ကနှက်ကုန်းပတ်ဝန်းကျင်အတွင်းမှာရှိတဲ့မြေပြင်မှခြေရာများကိုပြသပါတယ်ထိုနှက်ကုန်းရှိမြေပြင်မှာကျွန်တော်နဲ့လင်းမြင့်လှိုင်တို့ရဲ့တောစီဖနှက်ရာများနဲ့အတူခြေပလာတိတိလေးကိုတွေ့ရလေခြင်းကြောင့်ကျွန်တော်တို့လည်းဟာကနေဟင်ကနေနဲ့အံ့ဩသွားရပါတော့တယ်ထိုခြေရာတိတိကလေးတွေသည်ရင်းနှက်ကုန်းနှင့်နှိုင်းရှင်ရင်တော့ငလက်မလေးတယောက်ထိုင်ရာတဲနှင့်တူနေပါတော့တယ်ကျွန်တော်ပြောတာမယုံမရှိလေနဲ့ဗျကျွန်တော်ကိုယ်တိုင်လည်းကြုံခဲ့ဘူးလို့ပါဒီတောပိုင်ကြီးကကရင်ကြီးလေဗျာသူလည်းမုတ်ဆိုးတယောက်လို့ရှေ့လူတွေကပြောတာကြားဘူးတယ်မုတ်ဆိုးကြီးမြင့်မောင်ရဲ့ထူစကားကိုကြားရတဲ့အခါမှာတော့ကျွန်တော်တို့နှစ်ယောက်လုံးလည်းအံ့ဩတကြီးဖြစ်ကြရပါတော့တယ်ကျွန်တော်ဒီနေ့ညမှာတင်ဆက်ပေးခဲ့တဲ့စာရေးဆရာကြီးကိုပိုက်ရဲ့ထူးဆန်းသောလမ်းပြမုတ်ဆိုးဆိုတဲ့တော်ရင်ပရစံကျယ်ဝုထုတို့ဇာလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပိနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။